ဒီလိုလေသူကဒီအလုပ်ပေါ်မှာသူကစိတ်အားထက်တန်နေရတယ်တဲ့နောက်ပြီးအိုးပြင်းဖြစ်ရတယ်ကျွန်တော်တို့အိုးပြင်းဖြစ်တော့ဘာလို့ခဏခဏထည့်ပြောလဲဆိုတော့ကျွန်တော်တို့ကအဲ့အရာတွေကိုအချက်လက်တီးတီးကြီးကသိနိုင်ဖို့ခက်ခဲတယ်အဲ့ဒါကြောင့်ကျွန်တော်တို့ကရိုက်ခွင့်မှာပဲဒီဟာကိုလုပ်ရင်းနဲ့တင်ကြားတဲ့အခြေအနေတွေကဖြစ်နေတယ်တဲ့ကြောင့်ကျွန်တော်တို့လူချင်းတဲ့အခြေအနေအရေးရက်ကို
ရဲ့အပေါ်မှာမူတည်ပြီးတော့အကဲဆက်တာတွေတမဟိုလုံးဝလိုမျိုး respect မရှိနိုင်တော့တယ်ဆိုတဲ့အခြေအနေတွေလည်းရှိလာနိုင်တယ်ဒါပေမဲ့ကျွန်တော်ပြောချင်တာ respect ကျွန်တော်တောင်းတာမျိုးမဟုတ်ဘူးကျွန်တော်တို့ရဲ့ audience ဖြစ်ဆိုတာကျွန်တော်ပြောတဲ့ဟာကိုနားလည်ဘူးကျွန်တော်ပြောတဲ့ဟာကိုလည်းနားအဲ့ဟိုနားခံတဲ့နားရှိဖို့လိုတော်အိုးအဲ့တော့သူတို့စီထဲမှာဒီပညာကိုသင်ကြားပြီးတော့ဒီအတွက်ုံယူမယ်လို့သူတို့ကသူတို့ကိုယ်တိုင်ပြဋ္ဌာန်းထားတဲ့စိတ်ဆုံးဖြတ်ချက်ရှိတယ်ဆိုရင်သူတို့ကနားခံမှာပဲပေါ့ audience ဖြစ်မှာပဲပေါ့အဲ့လိုစိတ်ဆုံးဖြတ်ချက်ရှိတဲ့သူတွေကိုပဲကျွန်တော်တွေ့ချင်တာကျွန်တော်လို့ချင်တာအဲသူကဟိုပါပေါ့အခုကဟိုအခုပြောသူလည်းမားတယ်သူလည်းမြင်တာပဲသူလည်းဆိုတော့အဲ့လိုအလုပ်ကိုအလုပ်မဲလို့ဆိုလေအဲစေတနာပါတယ်ဆက်ဆက်ရထက်တန်လို့ရှင်အဲ့လိုကအောင်မြင်တယ်သူမှအဲ့ဒါရှိတယ်နောက်ပြီးတော့အဲ့လိုအဲ respect ကြီးကြီးမားမားရှိ respect ကြီးမားဆိုတာမတို့လိုချင်လို့ပြောတာမဟုတ်ဘူးဒါပေမဲ့ respect ရှိမှအလုပ်တကူကဘယ်သူနဲ့မဆိုဆက်ဆံတဲ့ခါမှာ respect ထားပြီးဆက်ဆံမှာအလုပ်လုပ်တာအဆင်ပြေတယ်အဲကိုယ်မလေးမစားနေလားဆက်ဆံရင်ကိုတည်းနေတဲ့လူကပြီးကြည့်ရလူကပြီးကိုဆက်ဆိုင်မကြိုက်ဘူးလို့ရတယ်အဲ့လိုပဲဒါပေမဲ့ तू အလုပ်ပေါ်မှာနာခံမှုရှိတယ်အဲအဲ့လိုပေါ့ respect ရှိတယ်နော်အလုပ်ကိုအရင်ယူသူကိုစိုးစားတယ်အဲ့ဒါတွေကြောင့်ကို့ကိုဘာလို့သဘောကျတယ်သူကအများ surprise တွေပဲခြားပြားနေရလေအဲ့လိုဆိုတော့မန်းစာပါတယ်ဒီကလည်းဒီပွဲလုပ်မယ်ဆိုတာလည်းတိုင်ပင်နေအကုန်လုံးပေါ့နော်အဲ့ဘလိုတွေလုပ်မယ်ပါညာပေါ့နော်ဒါပေမဲ့အဲ့လိုတစ်ခုနဲ့တစ်ခုတိုးပြီးတော့အဲ့လိုအစီအမီတစ်စီခုနကကိုမိုက်ပြောသွားသလိုပဲဟိုအလုပ်တစ်ခုကနောက်တစ်ခုထပ်ပြီးတော့အဆင်ပြေနေဆိုတဲ့အတွက်သူကသူ့ရဲ့ဒီနောက်မှာရှိနေရတဲ့သူတယောက်လို့ပဲမန်းစာပါတယ်ဘူးကြီးကျွန်တော်ရှင်းရအများကြီးရှိတယ်မန်းစာပါတယ်ကျွန်တော်ဒီတော့အခုရင်းပြန်တွေ့ရတာပေါ့မန်းစာတော့ပေါ့နောက်တော့အဲဒါသူတို့နဲ့ဒီလိုမျိုးအလုပ်လုပ်ဖို့အတွက်အညီညာညာဆောက်ချောရဲဆိုတာလေကျွန်တော်ကကြိုက်တယ်ဝမ်းသာတယ်အဲ့လိုပြောရွှင်ရှိရဲ့ဘယ်နေရာမှာလို့ကျွန်တော်ကြိုက်တယ်ကွာအဲ့ဝမ်းသာတယ်ဒီလိုတွေလည်းကောင်းကောင်းကန်းကျွန်တော်လုံးဝဖြစ်တဲ့အတွက်ကြောင့်အဲ့ဒီလိုတွေရိုးရိုးပေါ်လာတဲ့ခါကျရင်လည်းအကုန်လုံးကြည့်စေချင်တယ်အားပေးပါအောင်လို့လည်းဖိတ်ခေါ်တော့ပေါ့တက်ချင်တဲ့အောင်တက်ခဲ့တယ်ကြည့်စေချင်တဲ့ခါတက်ခဲ့ပေါ့ရှိပါတယ်ရှိတာပေါ့ရှိတာပေါ့ကျွန်တော်ကဘလူးတွေပဲကွာအဲ့လိုမျိုးမဟုတ်ပါဘူးဒါပေမဲ့သူတို့ကတော့ကျွန်တော် focus လုပ်ထားတဲ့သူตัวเรามีหน้าพี่อ่ะมั้ยเอ้ออะไรမျိုးป่ะเนาะเจนได้ตัวนี้ก็เลยเราอลินติดตัวตื่นมาเว้ยดิตื่นแต่ครั้งใจเลยเราอ่ะเรางารู้ว่าตุ๊ดาบาเว้ยเอ้อไม่ป่าวเราคาแรคเตอร์เนี่ยอายไปตุ๊คาแรคเตอร์เนี่ยตุ๊ยายอะไรမျိုးมาแล้วว่าตัวนี้เนี่ยโหโฟกัสทาပြီးတော့ตีนเลยဆိုပေမဲ့လည်းဇက်ကตัวนี้เนี่ยอาตาบีเนี่ยဖြစ်ခြင်းဖြစ်มั้ยနောက်တစ်ခါဘီอ่ะလူပတ်မိုးတဲ့လူတွေရဲ့ဇက်တွေလည်းဖြစ်ဖြစ်มั้ยအဲ့လိုမျိုးသွားมาလေအဲ့လိုဆိုတော့ဇက်ကဟိုကအရင်လိုမျိုးနှစ်အောင်တက်သွားတယ်ဆိုတာတဲ့ဟိုကအတိုင်းဝိုင်းတယ်ပေါ့နော်အဲ့လိုအုံနေချင်းနဲ့သွားတဲ့ဇက်တွေများတယ်အဲ့တော့เจนเนี่ยမင်းသားတွေရောမင်းသမီးတွေရောငွေတွေလည်းပါလာမှာကြမင်းမိဈေးကွက်ရေမင်းသားဈေးကွက်ရေဆိုတော့ကျွန်တော်တို့ဆုံးဖြတ်တာမျိုးပဲねပြည်သက်ဆုံးဖြတ်နေတဲ့အခြေအနေဖြစ်နေတာဟုတ်เนาะမင်းမိအဲ့နိုင်ငံဟိုမှာလည်းရှိတာဒီလိုပဲလေဒီမှာမင်းမိဈေးကွက်မင်းသားဈေးကွက်ပြောတာတက်ဆိုင်မင်းသားဆက်မင်းမိဆက်ပြောတာပို့ပြီးကောင်းတာပေါ့เนาะအဲအဲ့ဒါမျိုးပြောတယ်ပို့ပြီးတင်းတော့အဓိကတော့ तू ကဒီ तू လုပ်တဲ့သူ့ရဲ့ဒီအလုပ်ပေါ်မှာ तू ကစိတ်ရထက်တန်နေရမှာတဲ့နောက်ပြီး overview ဖြစ်ရတယ်ကျွန်တော်တို့ overview ဖြစ်တော့ဘာလို့ခဏခဏထည့်ပြောလဲဆိုတော့ကျွန်တော်တို့ကကျောင်းနေတင်တန်းနေတွေရနေပြောများသောပြလာကြတာမဟုတ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအဲ့အရာတွေကိုအချက်လက်တိတိကျသိနိုင်ဖို့ခက်ခဲတယ်။အဲ့ဒါကြောင့်ကျွန်တော်တို့ကရိုက်ကွင်းပေါ်မှာပဲဒီဟာကိုလုံရင်းနဲ့တင်ကြားတဲ့အခြေအနေတွေဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့လိုချင်တဲ့အခြေအနေအရေးရက်ကိုလည်းကျွန်တော်တို့ကတင်ကြားရင်းနဲ့လုပ်ကြတယ်။အဲ့ဒါကြောင့် OVM မရှိတဲ့မနာခံတဲ့တမကျွန်တော်တို့နဲ့ပတ်သက်လို့မလေးစားတဲ့အခြေအနေတွေနဲ့ကျွန်တော်အလုံးလုံးမရအောင်။နောက်သောပြအချက်လေးတွေပေါ်မှာညီလေးတွေကဘာလို့သဘောပေါက်လဲဆိုသူတို့ရဲ့ခြားသောအခြေအနေအရေးရက်ပေါ်မှာမူတည်ပြီးတော့အကဲဆက်တာတွေတမဟိုလုံးဝလိုမျိုး respect မရှိနိုင်တော့တယ်ဆိုတဲ့အခြေအနေတွေလည်းရှိလာနိုင်တယ်ဒါပေမဲ့ကျွန်တော်ပြောချင်တာ respect ကျွန်တော်တောင်းတာမျိုးမဟုတ်ဘူးကျွန်တော်တို့ရဲ့ audience ဖြစ်ဆိုတာကျွန်တော်ပြောတဲ့ဟာကိုနားလည်ဘူးကျွန်တော်ပြောတဲ့ဟာကိုလည်းနားအဲ့ဟိုနားခံတဲ့နားရှိဖို့လိုတော်အိုးအဲ့တော့သူတို့စီထဲမှာဒီပညာကိုသင်ကြားပြီးတော့ဒီအတွက်ုံယူမယ်လို့သူတို့ကသူတို့ကိုယ်တိုင်ပြဋ္ဌာန်းထားတဲ့စိတ်ဆုံးဖြတ်ချက်ရှိတယ်ဆိုရင်သူတို့ကနားခံမှာပဲပေါ့ audience ဖြစ်မှာပဲပေါ့အဲ့လိုစိတ်ဆုံးဖြတ်ချက်ရှိတဲ့သူတွေကိုပဲကျွန်တော်တွေ့ချင်တာကျွန်တော်လို့ချင်တာသူကဟိုပါပေါ့ခုနကဟိုပြောသူလိုပဲမားတယ်သူလည်းမြင်တာပဲသူလည်းဆိုတော့အဲ့လိုအလုပ်ကို
အလုပ်ဘယ်လုပ်ဆိုလေအဲစေတနာစေတနာပါတယ်ထက်ဆက်အားထက်တန်လို့ရှိရင်အဲ့လိုကအောင်မြင်တယ်သူ့မှာအဲ့ဒါရှိတယ်နောက်ပြီးတော့အဲ့လိုအဲ respect ကြီးကြီးမားမားရှိတယ် respect ကြီးကြီးမားဆိုတာမတို့လိုချင်လို့ပြောတာမဟုတ်ဘူးဒါပေမဲ့ respect ရှိမှအလုပ်တစ်ခုကဘယ်သူနဲ့မဆိုဆက်ဆံတဲ့ခါမှာ respect ထားပြီးဆက်ဆံမှာအလုပ်လုပ်တာအဆင်ပြေတယ်အဲကိုယ်မလင်းမစားနေလားဆက်ဆံရင်ကိုယ့်ထက်ငယ်တဲ့လူကပြီးကြီးတဲ့လူကပြီးဆက်ဆံမကြိုက်ဘူးလေရတယ်အဲ့လိုပဲဒါပေမဲ့ तू အလုပ်ပေါ်မှာနာခံမှုရှိတယ်အဲအဲ့လိုပါ respect ရှိတယ်နော်အလုပ်ကိုအရင်ယူသူပြီးစူးစမ်းတယ်အဲ့ဒါတွေကြောင့်ကိုယ်ကိုဘာလို့သဘောကျတယ်အော်ကျွန်တော်တို့ကဝတ်ကိုပဲသွားနေတာပါဗျာကျွန်တော်ဒီချိန်မှာပတ်စံတွေ့တယ်ဆိုရင်အလုပ်လုပ်လို့များသေးပါဘူးကျွန်တော်ဟုတ်တယ်မလားကျွန်တော်ကဘာမှတိမြင်ရတဲ့အခြေအနေတွေမဟုတ်သေးတဲ့အတွက်ကြောင့်မလို့လေကျွန်တော်ကစူးစမ်းထားတယ်ဆိုရဲအဲ့တော့အဲ့ကြောင့်လေ24ကားဆိုတာလေကျွန်တော်တို့ကဒီလိုမျိုးစာရုပ်ထုတ်ထားတယ်ဆို25ကားဆိုစာရုပ်ထုတ်ထားပေးမယ်လေကျွန်တော်ဒီ9နှစ်ဆိုတဲ့အခြေအနေကိုကျွန်တော်သိချဖြစ်ရမှာဟုတ်အဲ့အရာတွေကတော့ကျွန်တော်ကတင်ကမ်းမှပြောနိုင်တဲ့အခြေအနေတွေတော့မဟုတ်ဘူးပေါ့ဗျာကောင်းလာရင်တော့လေအရင်မှပြီပေါ့နော်အဲ့ဒါဆိုတော့လေဒီအသီးပွင့်ကျွန်တော်ခံစားရမှာပေါ့အခုကတော့ကျွန်တော်ကလုံတုံးမရှိသေးတော့နော်ဟိုအခုကတော့နည်းနည်းကြက်တဲ့ကြက်တဲ့ခါမှာတပြိနဲ့ပူပြီးတော့ကျွယ်ဝလောင်ကျေပြောလောင်ဆက်လို့ရတဲ့ကိစ္စဖြစ်နေတာ哦အဲ့တော့ကျွန်တော်တို့အခုတော့တလဲနဲ့လမ်းမရှိပါသေးဘူးဗျာအဲ့ချိန်လမ်းဘာမှပြောလို့မရသေးပါဘူးကျွန်တော်တို့လုံပြဖို့မဟုတ်ဘူးတို့စောင့်ကြည့်ရင်လည်းဆိုလေသဘောပဲစောင့်ကြည့်ပေါ့ကျွန်တော်တို့ဒါကျွန်တော်တို့ကိုလုံအောင်မယ်လို့မဟုတ်ဘူးအဲ့လိုလုပ်ပါလေနော်အဲ့တော့ကျွန်တော်တို့စောင့်ကြည့်တာကိုကျေးဇူးတင်တယ်ဗျာအဲ့ပုံမှာထပ်ပြီးကုညီလာမယ်ဆိုပိုကျေးဇူးတင်တယ်ပြီးတော့တိုင်းဝိုင်းလာမယ်ဆိုပိုကျေးဇူးတင်တယ်ဗျာကျွန်တော်နဲ့ပတ်သက်လို့ကျွန်တော်တို့ထိသက်သက်မဘယ်အောင်ဆိုကျွန်တော်ကျေးဇူးတင်ဖို့ဒီမှာကျွန်တော် respect ပေးဖို့ကျွန်တော်ကလေးစားလိုက်ဖို့ဘယ်လို့မှမဝင်မလေးဘူးအဲဒါကျွန်တော်လည်းကိုကန့်လာပြီးခံနေသူတွေအကုန်လုံးလည်းဖက်တိုက်သွားဖို့ဝင်မလေးဘူးသူတွေအရင်ကတွေ့လာတယ်ကျွန်တော်အကူတွေပဲလေကျွန်တော်ဟိုကကျွန်တော်အရင်ကကျွန်တော်စိုးတော့ဟိုဒီမှာဒိန်းကြီးခံပါ냐ဆိုဦးမျိုးမေးဆိုတာဒီမှာကျွန်တော်အရင်အဲ့လိုမျိုးသူကြီးကြတော့ကြီးကြဆုံးအစိုးရဆုံးတော့ကိုယ်လို့ဆိုအဲကျွန်တော်ရဲ့တကယ်ဟိုကကိုလည်းကိုဆရာနဲ့ဆရာမှာတကယ်ကြီးတာအဲ့လိုမျိုးနေရဆိုသူတို့ကအပြစ်သားလို့မေးဆိုအဲ့လိုတွေသားအမဘာကိုမရှိတော့အခုကျွန်တော်လုပ်ပဲတော့မင်းလို့တာပဲကွာမလို့ပေါ့ကျွန်တော်ဘာမှနေလာခဲ့တာလေဟုတ်ခက်ခဲမရှိဘူးလေတော့ကိုကျိုးဆိုရင်အာမင်းလည်းအရန်လုပ်ချင်းနေတာနေတာမျိုးပေါ့အဲအဲ့အမျိုးမျိုးဘာသူ့ဘုံအတန်မကြတော့ဗျာအဲအဲ့ကြောင့်အမကကြတော့ပစ္စည်းတစ်ခုကင်ရင်မအဲ့ခဏနာအမတို့လည်းကဘာတူလဲဆိုတော့အဲ့လိုကြိုက်ပြီဆိုရင်အဲ့တစ်ခုဆွတ်ဆွတ်မြဲမြဲကြိုက်တဲ့ချင်းရှိတယ်သူနဲ့မှလည်းမနက်တိုင်းမွေးငါစားရင်မနက်တိုင်းမွေးငါပဲစားတာကျွန်တော်ကပြန်မစားတတ်ဘူးတယောက်ကအဲ့လိုပေါ့တစ်ခုဆွဲကင်တာမြင်ရဲတယ်ပေါ့တကယ်တကယ်အဲ့လိုမလုပ်ဘူးဖုန်းဆိုလည်းလုံးဝအတန်မကြားတော့မှအဲ့တော့အဲ့ဒါကြောင့်မို့လေဖုန်းလိုအကြိုက်တရားတွေကဟိုလိုအဲ့လိုမရှိဘူး online ပြောင်းနေတယ်လို့မဟုတ်ဘူးအမဆိုဖုန်းကအမဖုန်းဆိုတကယ်အဆုတ်ကလေးအဆုတ်ကလေးမှာကြာလိုက်9နှစ်လောက်ရှိကြိုင်တာ iPhone တစ်လုံးနဲ့အမအဲ့လိုမျိုးမောင်းတော့က train လိုက်တယ်မှမပါဘူးနည်းနည်းတည်ချိန်နေတဲ့ဟိုဟာတော့တခုခုကြိုက်ပြီဆိုရင်ဆွဲမြဲတယ်မှပါတယ်အဲ့လိုမျိုးအဲ့ကြောင့်အဲ့ဒါကြောင့်မို့သူကဖုန်းလဲပြရတာကျွန်တော်လုံးဝကျွန်တော်လက်မခံနေတာဒီပုံပြလဲနေတာကျွန်တော်ဘရောမှာ iPhone လက်မခံသူက iPhone မကင်ဘူးအမက iPhone ဟိုးစားရဲကင်တာကင်လဲအမတလုံး၄ငါးနှစ်ကင်လဲလို့ပေါ့နော်အဲအမအရင်ကကင်တဲ့ဟာလေ iPhone 10လေးပါ10က၅နှစ်လောက်ရှိပြီအခုကတော့နောက်ဆုံးဟာပေါ့နောက်ဆုံးဟာလေးနေပြီအမက तू အမတ်တရက်ပြန်အောင်လာသူ့တင်တာသူနဲ့မနဲ့အဲ့လိုတွေတိတ်ပြီးတော့အဲ့လိုမျိုးရှိဘူးကိုယ့်ကို तू လောက်ပြရလဲအများကြီးပေါ့နော်ကိုယ်လဲ तू ပြင်စီပြရတယ်အများကြီးပေါ့ဒါပေမဲ့အဲ့ဒါတွေ line မော်တင်နေတင်တာမရှိဘူးအဲ့ဒီမှာကျတော့အမညီမတင်လိုက်ပါတဲ့အမတ်တရက်ဖြစ်သွားအောင်ဆိုပြီးတော့အဲ့လိုတင်ဖြစ်သွားတာပေါ့ဒါကပြောပါတို့ကျွန်တော်တို့ဟိုစာလေးတည်းရေးပေးလေဟိုကသူ့မူနေလက်ဆောင်တစ်ခုကိုပေးရင်သူကကျင်းတတ်တယ်သူကကျွန်တော်အဲ့သူ့ဗရီဂျန်ကိုကျွန်တော်စာရှိရှိတောင်းရေးရအောင်သူကအဲ့လိုရင်တော့ဆိုရင်မအားတို့လုံးဝမရှိဘွားတွေပြတ်တမ်းမှုတွေနဲ့ရပြီကိုပြီးတော့ကဆိုလို့ရှိရင်လည်းဘာမှမပေးတာမဟုတ်ဘူးဒါပေမဲ့ तू ကဘာမှမပေးတဲ့အမဘီရိုမှာဆိုလဲအဲ့ကြီးအပြည့်အနက်တွေဆိုလဲအဲ့လိုစီးတာမစီးနိုင်အဲ့လိုမျိုးပေးတာအဲ့တော့ဒီတိုင်းအပြင်သွားရင်ပစ္စည်းတစ်ခုကပါတယ်အဲ့ तू ကသူအမကို तू ဆက်ပဲလုပ်လို့မရဘူး။သူကလည်း supply လုပ်နေတာလုပ်ရမယ်ဆိုနေ့တိုင်းလုပ်နေရမှာ။ဒီတိုင်း तू ကအခုမှတစ်ခုပါအဲ့လိုမျိုးအမချင်းကဟိုလွှဲအံ့ဟောတယ်အဲ့ဒါလေအဲ့ဒီဝယ်ပေးရင်မကနောက်ဆိုလို့ရှိရင်အိမ်ကသူနဲ့ဟိုသဘောမတူဘူးလေ။ဘောဆိုအဲ့လိုပါသူ့ကြောင့်လည်းသိရောပေါ့နော်။အဲ့တော့ तू ဝယ်ပေးတယ်ဆိုရင်မအိမ်ကိုဖွက်ယူပါထုတ်လိုက်ဆိုတော့လေအထုတ်လိုက်ဒီဝိုင်းနေပိုင်းဝယ်လာပြီလဲပြောပါဆိုလို့အမမန် तू ကအဲ့လိုတကာတွေ့ပြီဆိုတော့အထုတ်လိုက်ပေးတယ်။ပတ်စံကြီးဆိုလည်းအဲ့လိုပေးတာ။အဲ့လိုပတ်စံကြီးဆိုမယူလို့တော့ရန်ဖြစ်ရတယ်။အဲ့လိုမျိုးကိုတူကြိုင်ပြီပါရောကျွန်တော်မကြိုက်ဆိုတော့ကျွန်တော်ကသူ့အဲ့ iPhone ကျွန်တော်အဲ့လိုမျိုးဆိုအဲ့လိုနဲ့ကြီးကျယ်လို့မကြိုက်တာပြန်တယ်ရခုံးမွေးဆွဲတဲ့ကုန်းလေးတွေဆိုရင်အဲ့ဆိုင်တစ်ဆိုင်လုံးသိမ်းလာတာအဲ့လိုမျိုးအတူတိုင်းစုတ်တယ်အဆောင်လုံးနာလိုက်တယ်မလားစုတ်တယ်လင်းကားဘူးဆက်လိုက်ပြီးဝယ်လာအဲ့လိုမျိုးနေအဲ့လိုမျိုးဘိတ်ကဆိုလဲ तू ကအဲ့လိုဝယ်တယ်ကျွန်တော်ကယူတော့လည်းဝယ်ပြီးလားမသိရကျွန်တော်လိုတော့လေဘလို့ဒီလိုဒီလိုဒီလိုကြောက်အောင်လုပ်လို့ရတဲ့ကိစ္စတွေမဟုတ်ပြတာတွေအဲ့မှာဒါ तू तू အမှန်ဒီပစ္စည်းကအရင်မကြည့်ပါဘူးဗျာကျွန်တော်သူ့ဆိုးလို့ဗျာသူ့လုံးတော့ပဲကျွန်တော်အားရှိနေကြတာလေအဲဒါတွေပြီး तू ခဏလေး तू ထထားခဲ့မယ့်ဟာတွေပဲလေခဏလေး तू ရောက်ပေးတော့မယ့်ဟာတွေပဲလေဒါပေမဲ့ तू ကျွန်တော်ကပေးပါတယ်ဆိုတော့ तू အားရှိအောင်ကွာ
အမဆိုအမဆိုင်တာမှမသိဘူးခါကျရင်ခါကျရင်ကိုယ်ဆိုင်ရကျွန်တော်မြန်ခွက်လေးကြကိုကိုလိုပဲဗျာဒီဆိုင်ရုပ်သိတာပေါ့အော်ဒီသူလည်းမရသေးရမလားဘာလို့ငါဘာဆိုင်ဝေဝဲရမလဲပေါ့နော်ကိုဝေဘရောမှမတော်ဘူးချောင်းချောင်းချောင်းချက်တမီးဆိုလည်းတမီးဖက်နဲ့ဆိုင်ဆိုလည်း तू ကရမ်းနေတာတမီးဆိုလည်းဖက်နဲ့ဝေပြီးတကဝေပြီး၄-၅ရက်အဲ့လိုမျိုးအော်ဒါကတော့နန်ယိုးနန်ယိုးပေါ့ကိုယ့်ရဲ့ဘယ်လိုဆိုသူ့နန်ယိုးကပို့ဆိုတော့ပြန်တွေ့တာပေါ့ဟုတ်ကျွန်တော်ရောက်ကျွန်တော်ရောက်ကြလေးပဲလေကျွန်တော်ချက်ရမယ်ကာဝယ်ပြရမယ်ဆောက်ရှောက်တာဒါကျွန်တော်ရဲ့အဲဒါကျွန်တော်ပတ်သက်တော့မိမတွေကိုပတ်သက်တော့မယ်ဆိုကျွန်တော်ပရမောင်းလုပ်ရမယ်လို့ပဲလေအဲရောက်ကြလေးလုပ်ရမယ်လို့ပဲလေအဲ့ဒီပုံမှာကျွန်တော်နေတာပဲဒီတစ်ပို့ပြီးတော့ကျွန်တော်ကအကာဝယ်ပြချင်တယ်ဆိုတာဒီတစ်ပို့ချက်လို့ပဲအဲဒီတစ်ပို့ပြီးတော့သူ့လုံးစုချင်းနေဆိုတာဒီတစ်ပို့လုံးစုချင်းလို့ပေါ့အဲ့ဒါတွေကဘူးမစိုးလုံနေရတဲ့အလုပ်တွေပါပဲရောက်ကြတော့မိမတွေနဲ့ပတ်သက်ရင်တော့လုပ်ရတာဒါတော့လုပ်တင်တာပါပဲတော့လုပ်ပြရမှာဟုတ်တယ်မလားအဲ့ဒါတွေကကျွန်တော်တို့ကသူ့ထူးခြားကျွန်တော်အဲ့လိုမဟုတ်ပါဘူးကတော့မယောက်ျားတယောက်ကတာမမေးမတယောက်ပေါ်မှာချက်ရမယ်လေးသာရမယ်တမှုထားရမယ်အချက်လက်တွေပဲလေအဲ့ဒါကျွန်တော်ကထူးခြားပြီးတော့ကျွန်တော်လုံးအဲ့ဒါမျိုးမဟုတ်ဘူးအဲကျွန်တော်အဲ့လိုမျိုးဖြစ်မှလေကျွန်တော်ကြောက်တော့ကျွန်တော်အဲ personal interview ဆိုကျွန်တော်ရှောင်တယ်ဘာလို့ကျွန်တော်တို့ကချစ်ပြရပြီးတည်တာလုံးနေရမယ်အရွယ်တွေမဟုတ်ဘူးကျွန်တော်ရဲ့သူ့ဘောမှာပတ်သက်မှုကသူ့အားရှိဖို့ရယ်သူ့ဘောကိုရင်ဆိုင်တတ်ဖို့ရယ်အဲသူကနေတစင်သူ့တမီးလေးပေါ်မှာတင်ကြားပေးတတ်ဖို့ရယ်သူ့တမီးလို့သူလုံးလုံးကာဝယ်ပေးတတ်ဖို့ကျွန်တော်ဒီ knowledge ကိုသူ့ကျွန်တော် lesson game share လို့ပါကျွန်တော်ကျွန်တော်ကဒီနေရာမှာနေတဲ့သူကျွန်တော်တို့ကသူတို့ဟာတော့ romantic ဖြစ်ပြနေတာမဟုတ်ချစ်ပြနေတာမဟုတ်ကျွန်တော်ကကျွန်တော်ဆောက်ရှောက်နိုင်တော့ကျွန်တော်ဆောက်ရှောက်အေးပါတာပေါ့ဘာလို့ဆိုတော့အာမမတို့ကမရှိတဲ့အချိန်မှာလည်းသူဖြတ်သန်းမှုတွေအဓိကဟိုရှိမှဟိုတွေ့ပြီးတော့ဟောဖြစ်တာမဟုတ်လေအခက်ခဲတွေလည်းသူအကျော်ဖြတ်မှုတွေအမတူလဲနေတဲ့အချိန်မှာလည်းသူမဆွဲထုတ်မှုတွေအဲ့လိုမျိုးပေါ့အဲ့လိုဆိုတော့အမဘဝမှာအေးပါတယ်ပေါ့အဲ့ဒါကြောင့်လည်းအမမိသားစုနဲ့အတိုက်ခံလို့ပြီးတော့လည်းတွဲခဲ့တာသူတို့ယောက်ကဟိုဟာသူတို့ရမှာတကယ်ပထမဆက်အရင်ဘောကသားပါလားမသိဘူးဘာလို့ဆိုတော့ဟိုဟာလေတမိနဲ့သူနဲ့နေနိုင်လဲတူတယ်နောက်ပြီးတော့ဒီပီပွားချင်းလဲတူတယ်အကျွေးချင်းလဲတူတယ်အဲ့လိုဆိုတော့အကုန်လုံးတူတယ်တော်တော်များများလေအဲ့တော့တမိရဲ့ဖြစ်တည်မှုတော်တော်များများကိုသူကသူနဲ့သူရဲ့တမိဘာဖြစ်နေလဲဆိုခါကျမှအမကဘာဖြစ်လဲဆိုတော့မခံမနိုင်သူကမပြောသူကဖွင့်ပြောတဲ့လူမျိုးတမိကသူကသိတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမြင်ရတဲ့ခါကျတော့ဝမ်းသာတာပေါ့ဟိုဟာဘာပြောဒါတချို့တွေဆိုရင်ဒါညှိပေးရမယ်ဟာမျိုးအမညှိပေးကြမလို့သူတို့ယောက်ကတွေ့ပြီဆိုရင်တို့ရတာပါဒီတို့အဲ့လိုမျိုးချစ်တယ်ချစ်တယ်ပြောင်းလို့ကျေးဇူးပါတယ်ကျွန်တော်ချစ်ပေးတဲ့အတွက်လည်းအလေးပေးတဲ့အတွက်ကျွန်တော်တို့ဂရုစိုက်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါအမကိုအခုချိန်ကြီးအပြင်မှာတမီးလေးကိုပါချစ်ပေးပြီးတော့မအားလို့ဒါစုလေးကိုနားလည်ပြီးချစ်ပေးကြတဲ့အတွက်ကျေးဇူးများတင်ပါ